အမက2000နဲ့မှ18ပေါ့2018လာနဲ့စပြီးနည်းနည်းဝဝရဲနည်းနည်းပေါ့နော်အရင်တော့မပါဆိုတော့အေးပါကိုရဲ့အရင်နဲ့ဆိုတော့နည်းနည်းဝရပဲပြောရမှာပေါ့နော်အခုတဖြည်းဖြည်းနဲ့ခြိုင်နဲ့မှပေါင်130ရဲ့ကျော်ပေါ့အဲ့လိုဖြစ်သွားတာပေါ့စတော့ကတော့150လောက်ထိဝဝရဲညီမလေးအမအစိမ်းမစိုးဘူးဘာလို့လဲဆိုတော့လေချစ်စရာကောင်းတယ်လေခုကိုယုံကြည်မှုရှိတယ်ဘာလဲပြောအမအစမ်းစီဆိုပြီးတော့ထွက်လာတာငကိုကလေးကဟိုပိမ့်ပိမ့်လေးမဟုတ်ဘူးလေပြည့်ပြည့်လေးပေါ့နော်အခုခေတ်စကားနဲ့ပြောရင်ပြည့်ပြည့်လေးပေါ့အသက်ရွယ်ရတဖြည်းဖြည်းတဖြည်းဖြည်းနဲ့ကြီးလာတဲ့ခါကျတော့လေနည်းနည်းလေးအဲ့လိုပေါ့နော်ဟိုဖြစ်တယ်ထင်တာဒါပေမဲ့အမကစိတ်ချမ်းသာတယ်ဘာလို့လဲဟိုဝါလို့လောက်လို့ပဲရှိရယ်ပိမ့်လို့လောက်လို့ဆိုတာမရှိဘူးလေအဲ့ဟုတ်တယ်လေဟုတ်ဘူးလားဒါပေမဲ့အရင်ပြောတယ်ပေါ့နော်ဘာပဲပြောကိုယ်ဘယ်လိုပဲပြောပြောအဲ့တချို့တွေကြတော့လဲနောက်ကျင်တာရှိမယ်ချို့ကြတော့လဲချစ်လို့ပြောတာရှိမယ်ချို့တွေကြတော့လဲမျိုးမျိုးပေါ့စိတ်မျိုးလူမျိုးမျိုးစိတ်ထွတ်ထွေပေါ့ဒါပေမဲ့ဘယ်လိုပြောပြောအာသဘောကျပါတယ်လို့ကိုကငကူရဲပြည့်ပြည့်လေးပဲဟာဆွဲပါဘူးဘာလို့ဆွဲမှာလဲငကူရဲကိုကဝရတာပဲဟာ